အင်ရှင်ကာဂျစ္စတန်ကို29ပြတ်ရှုံးပြီး2ယောက်အထုတ်ခံခဲ့ရတယ်မြန်မာယူ20အသင်း2025အာရှယူ20ဖလားခြေစပွဲဝင်ပြိုင်နေတဲ့မြန်မာယူ20အသင်းဟာအုပ်စုအဖွဲ့ပွဲမှာအင်ရှင်ကာဂျစ္စတန်အသင်းကို29ပြတ်ရှုံးနေခဲ့ရပါတယ်မြန်မာယူ20အသင်းဟာခြေစွမ်းပိုင်ရာအင်ရှင်ကိုရှင်းမကစားနိုင်ခဲ့ပဲပထမပိုင်းကတည်းကဂိုးတွေပေးခဲ့ရတာပါပေါ်ချင်တဲ့ရှော့လုံးဒီပါကာဂျစ္စတန်အသင်းဘက်ကိုထိုးဖောက်တဆစ်ဆင်နိုင်ခဲ့တာမျိုးလဲမရှိခဲ့ပါဘူးဒါအပြင်ပွဲချိန်မိနစ်90ကျော်မှာကာဂျစ္စတန်အသင်းရဲ့တိုင်မြတ်တိုက်စစ်ကိုတားဆီးဖို့ကြိုးပမ်းရန်ကနေမြန်မာဂိုးသမားအနီကပ်ပြထုတ်ပယ်ခံခဲ့ရပါတယ်ဂိုးသမားအထုတ်ခံခဲ့ရတဲ့အတွက်ဒိုင်ကိုလက်ခုပ်တီးလောင်ပြောင်ခဲ့တဲ့အသင်းကောင်းဆောင်စွမ်းထက်လဲနှစ်ဝါတနီနဲ့အထုတ်ခံခဲ့ရပါတယ်မြန်မာအသင်းဟာစက်တင်ဘာ29ရက်နေ့မှာဂျပန်အသင်းနဲ့ဆက်လက်ရှင်ပြိုင်ကစားရမှာပါ